ဒါကတော့ရုံတို့မြင်နေရတာငှက်ကျုံးမှာပေါ့နော်လုံးဝရှည်လေးရာလေးအသေးရစရာလေးချီပြပြီးတော့လေအတန်အောင်လေးပေါ်မှာအချီလေးချစ်ဖို့ရန်ကောင်းတယ်ပြီးတော့ဒီသားမှဆိုကြောက်စက်လေးခဲလေးပေါ့နော်ခဲလုံးလေးဟုတ်ပါတယ်ဒီပစိုးကဲဒီပစိုးငါကဲငှက်တိုက်ကိုမြင်မှုပြီလားဟင်မြင်မှုပါဒါမှငှက်မတွေ့ရဘူးဖြစ်ခုလိုတို့အမ်ဘန်းနဲ့လောက်တဲ့ဟာအဲ့အတိုက်ကမတူရအဲ့ဒီအတိုက်ကအကိုဟို तू อ่ะဒီစားဒါအပေါက်အဝပဲရှိသေးတယ်ဗောနော်ဟိုအထဲထဲမှာလှိုင်ကောင်းရှိသေးတယ်ဗျာအဲ့လှိုင်ကောင်းနေဟိုမှောင်အမှောင်နေမှာလား Hello အခုကတော့ယွန်းတို့တွေပဲတော့မှာလဲကျွန်တော်တို့ငှက်ကျွန်းလို့တော့ပြောငှက်ကျွန်းရဲ့လက်ကျွန်းရဲ့စတက်ကင်းလုံးဟမ်နေရလောက်တယ်လို့လိုပဲပေါ့လောက်ကြည့်ရအလဲကြောက်နေပြီးတော့မနေရဘာမှဖြစ်ပါတယ်သူကယူလို့သွားမဲ့အဲဘုတ်ကတော့သူက Brian ဝေဆောင်ပေါ့နော်အဲ page ကနေသွားဖြစ်ပါတယ်အဲ service ကနေသွားဘာသွားဖနာနာရင်ဘုတ်ဆိုပြီးတော့ပေါ့နော် service လည်းတော်တော်ကောင်းတယ်ဒီအောက်ကိုသဘောရမ်းကောင်းဒီမှာပါရှိဒါတော့ဘနာနာပေါ့ဟုတ်ဒီကိုပါအရင်သဘောကောင်းတယ်ဒီမှာဒါလေးပြပြလို့ဟုတ်။အဲ့တော့ကျိုးလျှော့လို့ရရဟ။စီမံစီမံလိုက်ကြကဘုဒ္ဓစောက်ရတယ်။ဟမ်။အခုဒီမှာတင်တာဘုဒ္ဓ။ဒီလိုဟိုကိုတင်ထားပြီးတော့နေတင်းမဟိုကတက်ပြီးတော့ဒါကမဟုတ်တော့ဘူး။ဘာကြောင့်လဲ။ဟုတ်။ဘာဖြစ်လဲ။ကြည့်ကြအောင်လို့နော်အကိုဝါတဲ့ကွာအရှိရထိုင်တာကလားနော်အကိုဟိုကိုလည်းအရှိရဒီထိုင်နေတော့နော်ဟာရရဟုတ်သားအကိုကဟိုဘက်ထိုင်တာဟုတ်ကွာတော့ဒါငတ်ကြောင်းရောက်ပါပြီငါကျုံးလို့ပါတောင်ပေါ်မှာဆိုအရန်လာပို့လာတယ်ဟုတ်တောင်ပေါ်မှာပို့လာတယ်ရပြီမဆင်းလို့ရပြီထောက်လိုက်ခြေတော့ပြီးရေ Okay ရပြီဖြည်းဖြည်းဖြည်းအခုဆိုလို့ရှိရင်ရိုးတော့ငါကျုံးရောက်ပါပြီရှင်အရန်လာတယ်ရှင်လေးရတယ်ရန်ချီပြားနေအောင်ရန်ချစ်လိုက်တာအရင်ဒီမှာဆိုလို့ရှိရင်ပုံမှန်ဆိုရင်ဒါဆောက်ဖိုင်မုတ်ဆိုင်ကြီးရှိတယ်ခုကမခွင့်သေးဘူးဘောနော်ဟုတ်ဒါကိုရဲဘလော့ကဟုတ်ကိုရဲဘလော့ကကိုပါဘလော့လည်းရှိတယ်ဟုတ်တယ်ဘလော့ရရန်စိတ်ဝင်စားဖို့ကောင်းတယ်ငါဘက်အဲ့ပေါ့ငွေစားငွေဆောင်ကဒီရပါဘောနော်ဘလော့လေးတော်တော်မိုက်တယ်ကျွန်တော်မှာဒီလုပ်ဖြစ်ငွေဆောင်မှုတွေရှိတယ်နော်တဲခုကန်လည်းရှိပါဟုတ်ပါတယ်တဲခုကန်လေးရတယ်တဲလို့ကောင်းတယ်အခုဘုတ်ထွေးကလည်းရမ်းမိုက်ဝင်ဆောင်မှုကကိုယ်တိုင်လိုက်လာနော်ပိုင်ရှင်ကိုယ်တိုင်လိုက်လာဆောင်မှုပေးတာဟုတ်တယ်ဟုတ်တယ်ရှင်လည်းမှာရေငုတ်တဲ့အခါမျိုးကြရင်တေးသေးချာချာကိုကျွန်တော်တို့ဒီရေရောက်အလှကိုတေးချာရိုက်ပြီးမယ်ဒီကျွန်တော်တို့လိုကောင်းလဲဟိုဟို snorkeling လုပ်တဲ့ဟာပေါ့နော်အဲ့လိုမျိုးတေးသေးချာချာလုပ်ပြီးမယ်ရေရောက်မှာပုံနှက်လာလေးရိုက်ပြီးမယ်ဗီဒီယိုလေးတွေရိုက်ပြီးမယ်အဲ့ဒီဘက်မှာဆိုရေငုတ်လို့အရန်ကောင်းတယ်နော်စီချင်းပြီးမယ် GoPro ဆိုကျွန်တော် Hero ဟဲ့ဟာငါ Hero Town တုံးတယ် Hero Town တုံးတယ် Hero Town တုံးတဲ့အခါကျတော့သူကရုပ်ထွက်ပူကောင်းတယ်သူများနေတဲ့ဆိုင်လေရုပ်ထွက်လည်းပူကောင်းတယ်ပြီးတော့နောက်ပုံပုံလှလှလေးလည်းပူထွက်တယ်ပေါ့နော်ဟုတ်ကဲ့ပါဟီယိုတန်ဟီယိုတန်အခုကတောင်းမော်တက်မလို့ပါရှင်ဒရုန်းနဲ့ရိုက်လို့ရှိရင်ဒီမှာရပ်ပဲပြီးပြီဟလာဟိုတောက်တယ်ဟုတ်ညောင်ဒီညောင်ပဲထင်ရအောင်ဩဟုတ်အခုကတော့တောင်းမော်တက်လိုက်ပါအောင်မရှင်တောင်းမော်တက်မယ်ဟေးဟာနည်းနည်းလေးတော့တတိထားပြရမယ်လျှံနေပါရဲ့မရှိတော့လေလေးဆိုင်ပြီးတက်ပါချက်လောက်နေထားအောင်ရှို့ရှို့ဒီဘက်လာရရပါညာပြီးတက်တော့ဟာဟောပါ
အာအားလုံးမင်္ဂလာပါမင်္ဂလာပါဒီရိုင်ဝေဆောင်ဘုတ်ရှင်နဲ့လာရတဲ့အားလုံးကိုကျေးဇူးတင်ပါတယ်ဗောနော်ကျွန်တော်ပထမဆုံးပြောချင်တာဗောနော်ဒါတော့ကျွန်တော်ငှက်ကျွန်းလို့ခေါ်တယ်ဒီကျွန်းကကြတော့ကျွန်တော်တို့ဒီဟိုငွေဆောင်အစိုးရရေးမိုင်းကျွန်တော်ကိုမိုင်ဆယ်မိုင်လောက်မှာရှိတယ်ဗောနော်ဘာလို့ငှက်ကျွန်းလို့ခေါ်လဲဆိုတော့သူကဒီဟိုဇီဝဇုံးငှက်တွေဒီမှာနေလို့ဗောနော်ဇီဝဇု
ညွန်မဲ့ရှိတယ်။ငတ်ကျွန်းကျွန်းရရှိလိတ်ကျွန်း။အဲအဲ့ဒါကိုကျွန်တော်တို့ဒီ Ryan ဝန်ဆောင်ဘုတ်ထရစ်ကအကောင်းဆုံးဝန်ဆောင်မှုပေးတယ်။ဧည့်သည်တွေကိုလည်း safety ဖြစ်ရမယ်။အဲကျွန်တော်တို့ဒေချာဝန်ဆောင်မှုလည်းကျွန်တော်တို့ကိုယ်တိုင်လိုက်ပြီးတော့ဒေချာဝန်ဆောင်မှုလည်းလိုက်ပေးတယ်ပေါ့နော်။စီစဉ်ပေးတယ်ပေါ့နော်။ဟုတ်။ငတ်ကျွန်းကတော့သူကတော့ထွေထွေတော့သိမ့်မရှိဘူး။ငတ်ကျွန်းမှာဆိုရင်တော့ကျွန်တော်တို့ဒီ view point ပေါ့နော်။ဒီမှာဆိုကျွန်တော်တို့တပ်ပုံရိုက်လို့ရမယ်ပေါ့နော်။အရင်တော့ဒီမှာကျွန်တော်တန်ဟိုစားကြီးရှိတယ်ပေါ့နော်။တန်ဘန်းတွေပါကြီးရှိတယ်။ဒါပေမဲ့အခုတော့မရှိတော့ဘူး။ဒါပေမဲ့ဒီကနေရိုက်လို့ရှင်အနောက်ကရေပြင်အယောင်လေးနဲ့လေအရန်လာတယ်ပေါ့နော်။အဲဒီမှာကျွန်တော်တပ်ပုံရိုက်လို့ရမယ်။ပြီးရင်ကျွန်တော်တို့ဟိုနောက်မှာဇီဝဇုံးငတ်တိုက်ပေါက်လေးကျွန်တော်လိုက်ပြပေးမယ်နော်။ဟုတ်နော်။ Hello ။ Hello မေ။အခုကတော့အခုကတော့ငှက်ကျွန်းရောင်းနေရပါ။ဘောမှာပေါ့။ဘလို့လာလဲ။အရန်လာနော်။တဲ့အလူကပါလား။တော်တော်လှ။ရေကူးခြင်းနေပြီကျွန်တော်က။ချစ်ရှောင်းလေပြီးရင်သူပဲကြောက်နေ။အောက်မှာရေကြီးကြည်စိမ့်ပြလဲပြီးအရန်မိုက်တယ်။ပြီးလို့ရှိရင်အခုဒီမှာတပုံလေးပါနေနေပါရိုက်နေတာဗောနော်ပြီးရင်ရုံးလို့ဟိုဘက်မှာဒီဇုံးခတ်ဒီဇုံးခတ်တိုက်သွားကြည့်မှာပါလိုက်ခဲ့ပါအောင်ခတ်တိုက်ပါတစ်ခါစားလိုက်ရှုပ်လို့ဟုတ်ကဲ့ပါလိုက်အောင်စိတ်ညစ်တယ်ဟောလာစင်ရဲ့ဒီနောက်ဟိုကဲဒါလေးကတော့ဇီဝဇုံးခတ်တိုက်ပါလေရှင်ဟုတ်ဆရာဘာခတ်ပြန်မှာဆရာဘာဆိုလဲခါလည်းမတွေ့မင်းမင်းစင်ပါဆင်ရဲ့ท่าบ่าจอกจาจอกติจาได้อ่ะคุณน่ะเราหงัดตันจาได้เนาะถ้าเราซีวซูงหงัดไตบ่าวบ่าได้ซีวซูเอ้ยซีวซูงหงัดแกหงัดไตก็เหมือนมุบิล่ะหิเหมือนมุบ่าถ้ามันหงัดไม่ด้วยอ่ะพี่คุณรู้ตรุแอมบ้านเนี่ยเลิกได้ห่าไอ้ไตก็ไม่ด้วยไอ้ไอ้ไตก็กูโหตูอ่ะดีซ่าด่าอปอกอวะเว้ยสิดีเลยบ่เนาะโหอะแท้ๆมาหล่านก้องสิดีเลยเปียไอ้ไหลกองเนี่ยโหหม่องหม่องเน้มามาตรุอ่ะหม่องไจ่เลยนี่อหม่องเน้มามาตรุอ่ะอไตหลุดอ่ะกูไอ้หลุดปนะမျိုးตรุหลุดได้งัดไตไอ้นี่บายဆိုแล้วไอ้หลุดเว้ยอหม่องเน้มาပဲလေไอ้หลุดปนะမျိုးนี่อะเทศเส้นတော့อันเนี่ยရှိတယ်ไม่เส้นน่ะบ่เนาะဟောဒါကတော့ဘဂုတ္တအနေနဲ့ไอ้หลุดယောက်တုံးယောက်ไข่လေးပေါ့ဒါဇီဝဇုံးงัดไตဒီရှိလို့ဒါဇီဝဇုံးဟိုဒီงัดไตပေါက်ဒီရှိလို့ဒါကျွန်တော်งัดจွန်းလို့ခေါ်တာဗောเนาะไอ้หลุดปนะမျိုးဟောဒီလိုပါကိုงัดจွန်းอ่ะနေပြီးတော့ကျွန်တော်တို့อ่ะกูงัดจွန်းมาเลပြီးတော့ကျွန်တော်ဟိုဘက်จွန်းงัดจွန်းပေါ့ကျွန်းရရှိနေလေကျွန်းကိုဆက်သွားမယ်ကျွန်းရရှိနေလေကျွန်းကကျတော့ကျွန်းရရှိရတော့ကျွန်တော်တို့ snorkeling လုပ်လို့ရမယ်ရေမောလို့ရမယ်ကျွန်တော်တို့ဟိုအိုင်နာမှာကျွန်တော်တို့ရေအောင်အလှပုံကြီးရိုက်ပြနေတာနော်ဟိုကလေကျွန်းကတော့သူကတော့ဘာမှလုပ်လို့မရဘူးသူကကျွန်းတပီးလေးပဲဖြစ်တယ်အဲ့တော့သူအဲ့လေကျွန်းလေးကတော့ကျွန်းလေးကျွန်းလေးပတ်ပြရအောင်ပြလို့ရမယ်ကျွန်းရရှိရတော့ကျွန်တော်တို့အိုင်နာမှာ snorkeling လုပ်မယ်ရေကြီးရေမောလုပ်မယ်အဲ့ဒါပြီးတော့ကျွန်တော်တို့ကမ်းကြီးကိုပြန်လို့ရတော့အိုင်နာမှာကျွန်တော်ရေအောင်အလှပုံကြီးအများကြီးရိုက်တယ်ဘဝကြီးရိုက်တယ်ကျွန်တော်လည်းမစင်ငင်မှာပြတ်ပြတ်တာဖြစ်နေတာ။အဲ့တော့ကျွန်တော်အဓိကတော့ဒီလိုနဲ့မစင်ငင်မှာကျွန်တော်ရက်ကမှာကျွန်တော်ချိုးသုံးချိုးပါမယ်။ဒီချိုးသုံးချိုးကိုကျွန်တော်တို့ကစစ်တီးပြအောင်ပြီးတော့မှာလောက်ကတော့နော်။ရက်ကသုံးချိုးလုံးစစ်တီးပြမှာပြီးတော့နောက်ခဏခဏနဲ့ကတ်နေမှာသူကဒီပုံမှာပေါ်မှာပေါ့နော်။အဲ့တော့အဲ့ဒါမျိုးကိုကျွန်တော်ကတေးချာချာစစ်တီးပြအောင်ကျွန်တော်တို့လုပ်ပေးတယ်။အဲ့ဒါပြီးတော့မှာရေရောလေးကိုပြီးစင်ပါမယ်။အဲ့ဒီ။တန်းနော်။ကြမ်းနော်။ကြမ်းနော်။ဟုတ်တယ်။ဒီ snorkeling ကတော့ဒီမှာပိုက်ပါတယ်ဆိုတော့မျက်မှန်ပါပဲ။ကျွန်တော်ဒီမှာဗဇက်ကြိုက်ပါတယ်နော်အဓိကတော့ကျွန်တော်တို့ကဟိုဒီ snorkeling လုပ်မယ်ဆိုရင်ကျွန်တော်ကဒီဟိုဒီလိုမျိုးကျွန်တော်တို့တက်ပါတယ်နော်ဒီလိုတက်ပြီးတော့သူကနှာခေါင်းဒီအုပ်ကပါနော်နှာခေါင်းဒီအုပ်လိုက်နှာခေါင်းဒီအုပ်လိုက်ပြီးတော့သူကဟိုဒီကြိုးဒီဟိုကြက်နေမှုလို့ဒီကြိုးကြက်မှာသူကရေကဒီထက်တော့ဘုံဝင်ပါပါနော်ကြိုးမကြက်လို့ရှိရင်တချို့ရဟနေတဲ့အခါကျတော့ရေဝင်တာပါနော်အဲ့တော့အဲ့ကြိုးလေးတွေကြက်အောင်ကျွန်တော်တို့တစ်ချက်စစ်ကြတယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီပိုက်ကလေးရှင်ဒီပိုက်ကလေးကိုဒီဗဇက်ကြိုက်ကိုကျွန်တော်တို့ဟိုတွားနေပေါ့တွားနေသူကကြိုက်ရမယ်ဒီအထက်အသေးလေးနှစ်ခုပေါ့နော်ဒီမှာကျွန်တော်လုပ်ပြရအောင်နော်ပြီးသွားလို့သူကဒါကိုဗဇက်ကြိုက်ကိုကြိုက်ပြီးသွားလို့ရှိရင်သူကဒီဘာလဲဟိုကျွန်တော်တို့နှာခေါင်းနဲ့အသက်ရှူလို့မရဘူးဗဇက်နဲ့ပဲရှူရတယ်အဲ့တော့ပိုက်ကဒီကရေပေါ်မှာပေါ်နေတယ်ကျွန်တော်တို့ကဒီဟိုဘယ်လိုခေါင်းလဲဟိုရေရောက်ကဟိုငါးတွေကိုဒီလိုမကုန်းချီနော်ရှူတာကတော့ကျွန်တော်ဒီဗဇက်နဲ့ပဲဒီဗဇက်ကြိုက်ကိုကြိုက်ပြီးရှူရမှာပေါ့နော်ကိုအောက်ထဲငုတ်သွားတယ်ဆိုလို့ရှိရင်ဟောဒီဘက်တော့အဲ့လိုပုံနေမှာနော်အဲ့လိုပုံမျိုးအောက်ထဲကိုငုတ်သွားတဲ့ခေတ်ဆိုရင်ဒီမှာရှတ်တာလေးပါတယ်အဲ့ဒီရှတ်တာလေးကသူ့ဘက်ကအော်တိုပိတ်သွားလို့ရေတည်တဲ့တော့မဟုတ်ဘူးဟုတ်နော်အဲ့လိုအတက်ကအောင်အတက်ကတော့ခဏအောင်ပါပေါ့ဒီအောက်ထဲကိုရောက်သွားတယ်အတက်အောင်နော်ခဏအောင်နော်အဲ့လိုပုံမျိုးနော်အဲ့တော့ဆိုတော့ဒီကျွန်တော်ကနေမျက်မှန်နေဆိုလဲကျွန်တော်တို့ဒါ
ဲ့ဒါတုံးပြီးသွားတယ်ကျွန်တော်ပြန်ရောက်တာနေ့စဉ်ကျွန်တော်တန်ရှင်းလောက်ပါလေဒီနေ့တို့တစ်ခါကျွန်တော်တန်ရှင်းလောက်ပြီးတော့မှနောက်ဧည့်ကျွန်တော်ပြန်ပြီးတော့ပြီးတော့နော်ညမဟုတ်ဘူးညလာပါလေဟုတ်နတ်လားနတ်ပြည့်တယ်15ပြည့်လောက်ရှိအဲ့ဒါညစ်တော့အခုကျွန်တော်ဒီ jacket စစ်တဲ့ပုံလေးချက်ပါဟုတ်ပါဘူးကြက်ကလေးစစ်တယ်နော်ဟုတ်ကဲ့ရအောင်ခါတော့ဒီမှာအောက်ကပေါင်းရတော့ပေါ့မှာအောင်သေးမှခုနငါသေးသေးလေးအများကြီးရဟုတ်ကြောက်တယ်တော့မစင်းရဲဘူးဟာတူးချောင်ဟဲ့ကျော်လာအောင်ဖျောင်းနေတယ်ဆိုကျွန်တော်တို့အခုကဒါကျွန်းလျားရှိမှတ်တယ်ငါးလေးလေးလားဟုတ်တယ်ကျွန်းလျားရှိဟိုမှာဒါကျွန်တော်တို့ဟိုရိုင်းရငွေဆောင်ဟုတ်နေလာတာပေါ့ဟိုရောက်နေပြီသူတို့ဒီမှာရောက်နေပါတယ်ဘုံရိုက်ဖို့လုပ်ပေးနေတယ်GoPro jacket ဒီပိုင်းနဲ့ safety ပြောင်းတယ်။ jacket ဒီပိုင်းနဲ့တေချာစစ်ပေးမယ် safety ပြောင်းပါမယ်နော်။ရေထဲစင်ကနေကြအရေးကြီးတယ် jacket ကအရေးကြီးတယ်။နော်ရေမကူတတ်တဲ့လူတွေဆိုရင်ဒါ jacket နဲ့ပဲဒါကူရမှာဆိုတော့လေ။အဲ့တော့ jacket ကိုဒီမှာကျွန်တော်က safety ပြောင်းတေချာအရင်စစ်တယ်။ safety ဖြစ်ပြီးဆိုမှကျွန်တော်ကရေထဲကိုပြင်ဆင်တယ်။ဟုတ်ပါဘူး။ဘယ်စုံစိမ့်တော့မစားရသေးဘူး။ရေတော့ကူတယ်။စိမ့်တော့ကျွန်တော်ဘယ်စုံငုတ်ရမယ်လေ။ဟုတ်လေရ။ရိုင်းငွေဆောင်နဲ့ snorkeling လောက်လာဘလို့လဲမှာအရန်မိုက်တယ်တကယ်လာလုတ်တဲ့နဲ့အရန်ဟိုငွေဆောင်ရောက်ဖြစ်တကယ်လာအောင်လာတဲ့နဲ့နေရပါငါးလေးလေးဆိုအရန်စားရအောင်ပါလေအရှင်လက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 ်ဆက်ဆက်နေမြင်းလေးရသွားနေရလေအရန်ချစ်ဖို့ကောင်းတယ်အရန်ကြိုက်တယ်ငါးလေးဆိုရောင်းလို့ငါးလေးတော့ရှိသေးတာပါရိုင်းငွေဆောင်နဲ့လာလေမဲ့လူတွေဖိတ်ခေါ်ပြီးပါအောင်မင်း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 လေးတွေရောနော်ချစ်ကြလေအာကြီးရແນງວີຊາລາບດາເພິຂໍວ່າເນາະວີຊາມາລຸຊິຍວີຊາບີບົ່ງແລລາບູໂຈວ່າດໍກໍແມ່ໄປວ່າແດ່ອະຄືສູ່ກູໂປຣອີນີ້ຍາຍດີນີ້ວ່າຈະລາຍວີຊາດາບີຍັງກ້າວເດມາຕະແກງກ້າວຄືເບຍແມ່ໂຫວີຊາລາບີໂຮຮອດແດອີຈີດີມາມາແຕ່ແບ່ນແລອີ່ລະມືບັດເຈັດຖັດປີໂຄແລກະສັນໂອດີລະມືສະນໍກິນລາເລົ່າລຸຍາແດເນາະລາຍວີຊາບົ່ງແນວ່າລາຍວີຊາແນກາລາບໍ່ຈົນລະອະຄືຍັງຄາບິກະຕໍ່ກ້າວແດກ້າວຈັບແດကြည့်ပါ拜拜ဘုံမော်လေးဒီကူကပြောလားဘုံမော်လားဘုံမော်လားဘုံမော်လားအဲ့ဒါလည်းလာလေ